မေကတော့ဗုဒ္ဓဘာသာပါပဲမြို့ဖလာဗုဒ္ဓဘာသာပေါ့ဘာကောမလေးနဲ့နဲ့မရှိလောက်ပပနဲ့ရမှာခုဘာသာတရားကိုလေးစားရကောင်းမှသိတာပပတို့ဘက်ကတော့ဘာသာရေးစိတ်တဲ့သိပ်ပြင်းထန်တဲ့အိန္ဒိယတိုင်းသားတွေပဲအမိနဲ့လည်းလုံးဝသဘောမတူဘူးနောက်ဆုံးခွဲမရလို့ယူကြတော့အမေကိုသူတို့ဘာသာပဲခုပြောင်းခိုင်းတယ်အမေကလည်းခက်ပေါ်ပေါ်ပဲကူလိုက်တယ်အမေမျိုးတွေကတိတ်ဆိတ်ဆိုးတာပေါ့မမလာကလေးတန်အီလေးဖြင့်ပြောနေသည်မမလာသည်မိသည့်အရာမဆိုအေးချမ်းစွာဖြစ်ရှင်တတ်သည်မသူတမစာရီကသူ့အကြောင်းကိုဆိုလာကြည့်ဆိုတော့မမလာကပြုံးသည်အမေဟာဘာသာခြားတဲ့စိမ့်နေကြမှာအညဉ့်ညင်ခံပြီးနေခဲ့တယ်မသူတမစာရီရဲ့ယောက်ျားကိုဖះလို့ကိုယ်ဝယ်ခဲ့တယ်ဒါပေမဲ့အမေဘယ်တော့မှမျက်နှာမရဘူးအမအရွယ်ရောက်တဲ့အချိန်အမေမျက်နှာသာပြီးခံရတာတခါမှမမြင်ဘူးမမလာပြောသမ ्या ကိုမသူတမစာရီကညီသက်စာနားထောင်နေလိုက်သည်ကျောင်းဤပြီးမှတရိပ်အောင်မှအေးဆေးစွာထိုင်နေမိသည်အလူအတွက်ပြင်ကြဆင်ကြရွှေကြပြောင်းကြနေမှုသီလရှင်အားလုံးအလိုများနေကြသည်မသူတမစာရီတယောက်သာရှင်လန်းတကြခြင်းမရှိငင်းငင်းငငိုင်ဖြစ်နေသည်ဒီဖြစ်ကိုမြင်ရသဖြင့်မမလာဘဝင်မကြနိုင်ငင်းချမ်းသည့်အရေးအောက်မှမပြောပိုင်နိုင်သည်ကိုသူအံ့ဩမိသည်သူပို့တော့လောကဝစင်ရဲ့မှာလွတ်အောင်ညီမရုံထွက်ခဲ့ရသည်ကိုသိစေချင်လာသည်မမလာကအင်းမလို့အင်းမလို့ဖြစ်နေသောမသူတမစာရီနှစ်ပီးမှသူ့စကားကိုသူဆက်ရသည်ဆွေမျိုးမိဘတွေဝိုင်းပေခံရတဲ့အမေဟာတိတ်ဆိတ်ဆင်းရဲရတယ်ဝတ်ပဲပေါ့ဘာသာတရားဆိုတာကိုယုံကြည်ရာကိုကိုယ်ဝယ်ကြစမြဲမှုပပကိုလည်းအပြစ်မတင်ပါဘူးဒါပေမဲ့အမိတို့ကတော့ကြည်ပါတယ်အမေဟာသူ့စင်မျိုးမိဘတွေတေးလို့တော့မသွားနိုင်ခဲ့ဘူးသူ့ကိုအားလုံးကဝိုင်းပယ်ထားခဲ့ကြတယ်ဒီကလေးကဘဝရဲ့ဒုက္ခကိုမမလာကမြင်တယ်အမေဟာလူတယောက်အပေါ်မှာတတ်မှတ်ဆွဲလန်းပြီးလို့ဒုက္ခအားလုံးကိုရင်ဆိုင်ရတယ်ဘဝဆိုတာတတ်မှတ်လေးလေးဆင်းရဲလေးလေးမဟုတ်လားမသူတမစာရီလှုပ်ရှားလာသည်အိုးမမလာကလေသူအဲ့ဒီလူကိုယူလို့သာဆင်းရဲတာအခြားလူတွေဒီလိုပဲဖြစ်မလဲဘကနေပြန်ပြောလိုက်မိသည်အမလာပြောသည်တက်မှတ်ဆွဲလေးချင်းဤဒုက္ခဆိုသည်ကိုလည်းသူမြင်ပြီ။ဘာဆိုလိုသလဲဟုတွေးနေသည်။အပေါ်ရန်တွေးရင်တော့ဒီလိုပဲထင်မှာပေါ့မသူရဲ့။တကယ်တော့ဘာကိုပဲဆွဲလန်းဆွဲလန်းဆွဲလန်းမှုရဲ့ဒုက္ခကိုသူခံရမှာပဲ။အခြားလူယူတော့အခြားလူကိုယူမိခြင်းရဲ့ဒုက္ခကိုသူခံရမှာပေါ့မဟုတ်ဘူးလား။သေသေးချာချာတွေးကြည့်လေ။အခြားဒုက္ခကိုသူခံရမှာပေါ့။အိုးမသူတို့မစားရီဘာပြောရမည်မသိသေး။အမေမျက်နှာကိုကခနဲ့မြင်ရမိသည်ဟုတ်တယ်ဟုတ်တယ်အမေလည်းအဖေကိုယူပြီးလို့ဒုက္ခရောက်ဖို့တယ်ပြီးတော့ဦးလေးကိုယူလို့ခုသူဒုက္ခရောက်နေပြန်ပြီလေဒါပေမဲ့မမလာမမလာကသူ့ကိုစိတ်အားထက်သန်စွာကြည့်နေသည်သူပြောသည့်စကားတွေကိုစိတ်ဝင်စားဖို့ရသည့်အတွက်မသူတမစာရီကိုကျေးဇူးတင်ရသည်လောကမှာချမ်းသာစီစဉ်ကိုရနေသူတွေတပုံကြီးမဟုတ်လားဟုတ်တာပေါ့မသူရဲ့ဒါပေမဲ့အဲ့ဒီချမ်းသာခြင်းကရောမြဲလို့လားကွယ်သူရဲ့ကျောင်းမကြီးကိုပဲကြည့်လေဘလောက်ချမ်းသာတယ်လဲဒါပေမဲ့ခုကျောင်းတကကြီးကဆုံးသွားတော့သူ့မှာဝိရေဟိဝိပယောကောဒုက္ခဆိုတာကိုခံစားနေရပြီဒါကတော့လူတိုင်းပေါ့အမယာမသူတမစာရီကသိမကျေနပ်ချင်သေးအင်းလေလူတိုင်းလူတိုင်းဒုက္ခနဲ့မကင်းနိုင်ကြတာမို့ဖခင်ကနိဗ္ဗာန်ရောက်ကြောင်းတရားကိုအားထုတ်ဖို့လမ်းပြခဲ့တာပေါ့မသူတမစာရီကငြိမ်သက်နေသည်သူမှာတော့နိဗ္ဗာန်ရောက်ကြောင်းတရားကိုအားထုတ်ဖို့ပါရမီရင့်တန်ခြင်းမရှိသေးပေ။အိုးဒါနဲ့မမလားသီလရှင်ဝတ်တဲ့အကြောင်းပြောစမ်းပါဦး။မသူတမစာရီပိုရေးစိတ်ဝင်လာတာမြင်စိတ်ဝင်စားလာတာမြင်ရတော့မမလားအတက်သွားသည်။မမလားကငွေတော့အမေတို့မှပြဿနာဖြစ်တယ်လေ။အမေကသူ့ကိုယ်တိုင်ကယောက်ျားကိုချစ်လို့ဘာသာကိုဆုံးခဲ့ပေမဲ့သမီးကိုကြတော့ဗုဒ္ဓဘာသာပဲဖြစ်စေခြင်းနဲ့ဒီတော့အဖေနဲ့ပြဿနာဖြစ်တာပေါ့အမေကဒီတခါတော့အရှုံးမပေးတော့ဘူးလေပပါရိုးဘက်ကလည်းခါခါတီးတီးပဲနောက်ဆုံးတော့အမေကမမလာကိုသူ့စင်မျိုးတွေစီခိုးဖို့လိုက်တယ်မမလာဤမျက်နှာသည်ညှို့ရိမ်တန်းလာသည်ဒီတော့မဖြစ်တယ်လေမမလာရဲ့မသူတမစာရီကစိတ်ဆောစာမေးလိုက်ဤမမလာရဲ့ကြီးတော်တယောက်ကဆရာကြီးဖရာတို့ရဲ့ဒကမတအုပ်ပဲမမလာကိုဘာသာတရားနဲ့ထိတွေ့အောင်ဆိုပြီးအကြောင်းကိုခေါ်လာတယ်မမလာကျောင်းကိုရောက်တော့ကျောင်းကြီးကလည်းခုလိုတိုက်ကျောင်းကြီးပဲဟုတ်မလဲကွယ်ခြုံနေနယ်လေးနဲ့တီရွေကျွတ်တေးနဲ့
ခုမူရည်တင်စက်တွေဘာလည်းမရှိသေးဘူးကံရီကိုစင့်ခတ်ကြရတယ်ចောင်းကလည်းတဲတာတာပေါ့အဲ့ဒီမှာဆင်းရဲဒုက္ခခံပြီးဆရာကြီးဖះကသီလရှင်တွေကိုပြုစုပြောထောင်နေတာအမလည်းပါရမီကြောင့်ပဲထင်ပါရဲ့သီလရှင်လေးတွေအားကြပြီးဒီတော့ကိုသီလရှင်ဝင်ပြီးပူဇော်တော့တာပဲမသူတို့မစာရီအံ့ဩနေသည်ဒီចောင်းလိုက်ကြီးမှာမမလာလို့ပဲမိမိသဘောလျောက်သီလရှင်ဘဝသူအတင်းကူပြောင်းလာသူငယ်ပြူတွေများစွာရှိသည်ပါရမီဟုပဲပြောပြောတတိဟုပဲဆိုဆိုမသူတို့မစာရီကတော့အံ့ဩမိသည်မိမိတို့ကတော့အင်းလေမိမိသဘောလျောက်ဝတ်ခဲ့တာပါပဲသို့တော့သူတို့လောက်ခိုင်မာမြဲမြဲခြင်းမရှိခဲ့သည်မှာဘာကြောင့်ပါလဲမမလာကအာတတ်တရောဆက်ပြောနေသည်ပါပါကလေမမလာကိုအတင်းလိုက်ချတာပေါ့အမေကလည်းပြောမပြဘူးမမလာပါပါမသိအောင်ပုံနေရသေးတယ်နောက်တော့ပါပါနဲ့မိမိလည်းကွဲရောမမလာလည်းသီလရှင်အပြီးဝတ်လိုက်တယ်ဘာသာတရားတိုင်းမှာသူ့ဟာနဲ့သူအစုံမတရားတော်တွေရှိရဲဆိုတာမမလာသိပါလေဒါပေမဲ့ဗုဒ္ဓဘာသာတရားတော်ရဲ့သိမ့်ဝဲနည်းနည်းမှုကိုကြားလေကြားလေနှစ်သက်မြတ်လို့လေးပဲမမလာသီလရှင်ဝတ်တာဘယ်လောက်ရှာပြီလဲမသူတမစာရီကမဖွင့်တမွင့်မီသည်ဆန်းနှင့်သမီးကဝတ်တာရှင်းနေရှိပြီလေမသူတမစာရီငင်းနေသည်ဘလောက်ကြာကြာနေမှလဲဟင်ခုချိန်ဒီတော့မမလာလူဝိကြောင့်လည်းဘူးစိတ်မကူပါဘူးသာသနာပေါ်မှာအနေကြတော့လူတွေနဲ့လည်းအဝင်ပင်ကြနေတတ်တော့မယ်မဟုတ်ဘူးမမလာဒီဘဝမှာပျော်တယ်နောက်ဆုံးအကြီးတန်းအောင်ရင်လေဒီကျောင်းကြီးမှာစာချတမ်းမှာဝင်လုံမယ်စိတ်ကူတယ်ဒါမှမဟုတ်လေအမေမွေးစာဒီကိုပြန်ပြီးမိဘမဲ့ကလေးတွေကိုစာသင်ရင်းကျောင်းဖွင့်မယ်ကွယ်အမေကျေးဇူးကိုဒီနေ့နဲ့ပဲဆက်ရမှာပဲမမလာကတည်နေစွာပြောသည်အော်သူတို့မစာဒီမှာတော့အခြားပုဂ္ဂိုလ်တွေတို့ဘာကြောင့်မှမတည်နေနိုင်ပါလေလက်ပတ်တကာရမှာဖြစ်နေဖုန်ကြီးဟန်းတွေတို့ရှင်ချင်းပုံများချင်းမရှိအရက်တကာမှာအညုံညင်ခံကတဆဆအလူခံပြီးစင်စင်ရဲ့နေတိုင်းစားတော့ရသည်သီလရှင်ဘဝဒီလိုဘဝမျိုးမှာယုံကြည်ချက်ပြင်းစွာနေနိုင်သည်ဆိုသည်မှာသူတို့ပြောသလိုပါရမီထူးထူးတာပဲဖြစ်ရမည်မမလာမမလာရဲ့အမိရောခုပေါ်မှာလည်းမမလာဤမျက်လုံးများမုံမိုင်းနေတော့လဲပူဆွေးခြင်းကိုမပြတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကအမိဆုံးသွားတယ်သမီးကိုစိတ်ချသွားပြီလေအော်မသူတို့မစာရဲ့အမိကရောမမလာရဲ့အမိလိုပဲသမီးကိုသာသနာရေးမှာစိတ်ချလက်ချထားနိုင်ခဲ့မှလား။အိုးမဖြစ်ဘူး။အမေလည်းမတည်ရဘူး။ဘသူဓမ္မဆိုင်လည်းအမေကိုဘလို့နေနေပြစ်ထားပြီးတယောက်တည်းရုံးမထွက်နိုင်ဘူး။မမလာရဲ့အမေဟာသမီးကိုသီလရှင်ဘဝပို့ပြီးသူကခင်မုန်းဆွေမျိုးရဲ့အညွန့်ညင်ခံပြီးတည်သွားရသလားမှမသိတာ။ဘသူဓမ္မဆိုင်ရဲ့အတွေ့များကိုသိရရင်ဖြင့်တရားဟောကောင်းသည့်မမလာတယောက်ရင်ကျိုးလိမ့်မလားမသိ။ဘသူဓမ္မဆိုင်ကတော့အလင်းရောင်ကိုကောင်းစွာမြင်နိုင်စမ်းမရှိသေး။သူသီလရှင်ဘဝရောက်ခဲ့ရသည့်အဖြစ်ကိုပြန်တွေးလိုက်တော့လေအများတကာလိုရည်ရပြတ်သားခြင်းမရှိသည်ကိုတွေ့မြင်ရလေသည်။ဟဲ့ဘနဲ့ဖျက်ပြန်တယ်လေတိမ်မြရဲ့အထိတ်တလန့်ရှိလိုက်တာ။တိမ်မြရဲ့နှဖူးမှာချွေးချီချီကျနေသည်။လူကလည်းမောဟိုက်နေသည်။မျိုးလုံးများကတော့ဒေါသအကိုငွေဖြင့်ဟုံဟုံတောက်ကအံကိုလည်းချိန်ထားလိုက်သည်သည်။လေထဲမှာရင်ဖြစ်လာတဲ့ជីကြီးရဲ့သိမ်းမြနေရည်ကိုမထွေးစိန်ကပြောသည်သိမ်းမြကိုအတွင်းဆွဲလဲကခေါ်လာပုံရသည်မထွေးစိန်လည်းမိုးဟိုက်နေသည်ကဲကဲထိုင်ချစမ်းပါအောင်ထိုင်ချစမ်းပါအောင်လည်းနဲ့ဘလို့ဖြစ်လာရတာလဲငါ့ကိုပြောစမ်းပါအောင်ဟဲ့မထွေးစိန်နှုတ်ဆုံနေသည်ဒီလိုပဲဖြစ်ရမည်သိမ်းမြတို့ဖြစ်ပြီးခေဆိုရင်လည်းကြုံမကောင်းကြာမကောင်းကြည့်ပင်မဟုတ်လားမပြောချင်ပါဘူးကြည့်ကြည့်ရဲ့အနောက်ပိုင်းကခတ်ဆာဆာညီမမတင်မမြင်လို့နေဖြစ်တာသူဖြင့်ထမင်းအောင်ကြွရောဖြစ်ရမယ်ဖြစ်ရမယ်ကြည်စီမုံကရေဘက်ကိုဖိပြီးပြောသည်သူ့တေကိုသည်ပေါ့အေးညီရဘာလို့ဆွဲသလဲအကုန်တည်သွားလဲအီအောင်အီးသည်တိမ်မြကထွေးစိန်ဘက်ကိုလှည့်ကအခဲမကြီးဟန်မင်းပြောလိုက်သည်သည်ဟဲ့ဟဲ့တိမ်မြဘာကြောင့်များဒီလောက်ဒဲကြီးမကြီးဖြစ်နေရတာလဲမင်းကလေးတံမင်းဤထွေးစိန်ကကြီးချွေမုံကိုအသာလေးမျက်စိမိပြသည်ဒီကလေးကသိလိုက်သည်တိမ်မြကိုသူတို့မခံချင်အောင်ပြောကြဆိုကြပြန်ပြီးချင်းသည်ကျုပ်ကအိမ်ကိုပြန်သွားပြီးဟိုနေရာကိုလညုံးငေါောက်ထိုးပြီးမေးဖြစ်နေတာတိလာထွေးစိန်ကဒီအတင်းခေါ်လာတယ်အခြေအနေကိုကြီးချိန်မုံရေးမိလိုက်သည်မိကလေးသူများတကပြောတိုင်းကို့အမေကိုပြန်ပြီးရန်လို့ဖို့စူးစမ်းနေရတယ်ဘယ်ကောင်းပါ့မလဲ
ထွေးစဉ်ဒီသူတို့အပါမအတာရထတာတော့ဒီစောစောကရန်ဖြစ်စဉ်ကမတင်လူကြီးမှပြောသည့်စကားတွေကိုပြန်လည်ကြားရမိပြီးတိမ်မြောက်ကိုအလိုလိုအားနာနေမိသည်သူများပြောတာတော်ရုံဆိုကြောက်ခံနိုင်နေတော့ခုတော့ကြောက်ကနေကောင်မပေါ်ပဲအလီနတော်မွေးထားတဲ့ကောင်မလို့ပြောခံရတာပြီးတော့ပြောသေးတယ်ကြောက်မိကရန်ကုန်မြို့မှာဈေးတက်ရောင်းတော့ကအယောင်းဝယ်ပြန်မရပြီးမိမရွှင်လှုပ်ရှားတာတဲ့ကြီးကြီးမုံသူ့ရင်ဘက်ကိုသူ့လက်ဖြင့်ဖတ်ဖိထားမိသည်သိမ့်မြသည်ပြောရင်းဆိုရင်ဝမ်းနေသည်လားရှက်သည်လားဒေါသဖြစ်လုံးသည်လားမစူနိုင်ကြီးချရွေငူလီတော့သည်ဖျက်လေအေးမဟုတ်မှားလှုပ်ဆက်တည်းပါမလူတမာရှိတိုင်းဘဇက်ထဲတွေ့ရပြောနေကြတာပါအေးဒီအတွက်နဲ့ဖြင့်ဝမ်းနေမနေပါနဲ့သူတို့ပြောတာလဲခေါင်းနဲ့မထားနဲ့ဒီဘက်နားကဝင်ဟိုဘက်နားကထုတ်ပြစ်လိုက်ကြီးရွှေမုံကလည်းစိတ်မချမ်းမသာနဲ့ပင်ပြောလိုက်ရသည်သူရင်တွေကလည်းမကောင်းနိုင်တော့သိမ့်မြမှာပြဿနာဖြစ်ရသည်ကလည်းတခါမကားတော့ဖြစ်တိုင်းလေးတည်တည်မဲမဲပုံဝင်ခြင်းကလည်းသိမ့်မြမခံခြင်းမှန်းသိပြီးပုံပြီးပြောခြင်းဆိုခြင်းလေးသိမ့်မြကလည်းဘယ်တော့မှအလျှော့မပြီးဖြစ်ပြီးဟဲ့ဆိုရင်ရက်ကြော်ရွာကြော်ကြီးပင်ဒီမင်းကလေးလေဒီရောင်မှနေနေသမျှကာလပတ်လုံးပုံဝင်ခြင်းရိုက်ပုတ်ကြမှာမျောပါနေရရှာတော့မီလားဟုပုံကြီးပူပန်သွားမိလေသည်ထုတ်ပြလို့ဖြစ်ပါမလားជីကြီးရဲ့ကျုပ်ကိုအမြဲတမ်းဒီစကားတွေနဲ့စောကားပြီးအနိုင်ယူနေကြတာကျုပ်လေးကြာလေးရှက်လေးပဲဟင်းလဲတာသိပြလိုက်ချင်တယ်ကျုပ်မိကလည်းပြောစရာဖြစ်နေတာကြည့်အောင်သူ့အကိုမရေငယ်ခံပြီးမှခုသူ့ညီကိုအိမ်ပေါ်တင်းလှုပ်ကျွေးနေပြန်ပြီဟဲ့နင်ဘာမဲညာမဲမသိပဲနဲ့မိဘကိုအရန်မဝေပန်နဲ့ကန်ကြီးထိုင်ပဲဝေပေါ်မှာနင်းတယောက်တည်းအတွက်သိစိတ်ဆင်းရဲရတယ်တောင်းပြီဆိုတာလေနင်တို့ကျေးဇူးရှင်ဟဲ့နင်တို့သားမျိုးတစ်လျှောက်လုံးကုညီထောက်ပံ့လာတာသိမ်းမြသည်ကလေးဆန်ဆန်ပင်မျက်ရည်စာများကိုလက်ဖမိုးဖြင့်တုပ်ပြီးနှက်ကိုပါဖြစ်ကနေညှင့်ပြလိုက်သည်ကျုပ်လေးကြာရင်လူတက်မိမယ်ဒါမှမဟုတ်လေကျုပ်ကိုယ်တို့တက်တည်မိမယ်အတိပယ်မရှိတာကြီးပြောမနေစမ်းတဲ့သိမ်းမြညီဒီလိုရောက်မှအများနဲ့ရောရောရှက်ရှက်လုတ်ကင်မစားရအောင်ကြောင်းနေပါဆိုတော့လည်းမနေဘူးဒီရွေကြမှာနေရမလားတော့မရွှေမုံသည်တပင်းရှာကသိမ်းမြကိုကြည့်ပြီးပြောတဲ့မပြောတဲ့ချိန်စားနေပြန်သည်လောကီစာကိုမသိခြင်းလဲလောကုတ္တရာစာပေကျမ်းဂန်တက်အောင်သင်ပါလားသိမ့်မြရေညီတော်မှာမနေခြင်းမူဆိုတာလဲမနေရအောင်သိမ့်မြကကြီးရွှေမို့ကိုစက္ကနေမောကြည့်သည်ဘာလဲကျုပ်ကိုတိလာခြင်းကိုခိုင်းမလို့မဟုတ်လားသိမ့်မြနေဟာလေးအပြောဆိုအနေတိုင်းလဲအင်မတန်ကြမ်းတမ်းနေပြီကိုမွေးထုတ်တဲ့အမေကိုလဲနေမဲကစားပြောလာပြောရဲ့နေပြစ်တွေကိုစေးချိုးပြဖို့တော့ကောင်းနေပြီဘာပဲဖြစ်ဖြစ်ငါဒီတစ်ခါရန်ကုန်သွားရင်လိုက်ခဲ့သမ်းကိုမနဲ့လို့ရွေးလေစာတင်နေကြတာမြင်နေအားကြမယ်အပြုတ်မှုအနေထိုင်လဲတိတ်တိတ်မှွေတာသိအေးချမ်းနေနေပြောသလောက်နေကြည့်မပြောတော့လဲပြန်ထွက်လာပေါ့တိတ်မြစိတ်ဝင်စားရမပြတုတ်ပြန်တော့မယ်ဟဲ့နေအောင်မပြန်နေအောင်နေဒီမှာနေစမ်းမနေဘူးနေဘူးပြန်တော့မယ်တိတ်မြဒီနောက်ကိုလဲမကြည့်တော့အမေကိုရန်တွေးချင်သည့်စိတ်တွေတဖွာဖွာပေါ်လာပြန်သည်ကျန်ကနေကြရောက်လာတော့လဝါပြင်ကိုသိမ့်မြရုတ်တရက်မမြင်လိုက်နှလုံးထဲမှာပြာကနေဖြစ်သွားသည်အမိဒေါသကိုအမြင့်ဆုံးရအောင်ပို့ဆောင်မိခဲ့လေပြီသိမ့်မြပြောမိသည့်စကားတွေကလည်းခါတိုင်းထက်ပို၍ယဉ်သိသွားသည်ပြောစမ်းပါကျုပ်ကဘာသူသမီးလဲကျုပ်ဘေကဘာသူလဲတိတိကျကျသိကျင်နေကျုပ်ရှက်လာပြီဒီတော့လေအမိသည်တိခန့်နားထောင်နေရမှဝုန်းနဲ့ထလာကသိမ့်မြပါကိုဖြန်းကနေရိုက်လိုက်မိတော့သည်ကိုတောင်းပီထားဆွဲတော့လည်းမမီလိုက်ကိုတောင်းပီကလည်းတနေရာရွှေတိုင်းသူ့ခြေထောက်ကိုတရွတ်ဆွဲနေရသည်တည်းပြောလိကဲလိပါလားသိမ့်မြငါပြောတာကိုနားမဝင်ပဲထင်ရဆိုင်နေငါမင်းမရှင်မဟုတ်ဘူးဟဲ့နင့်ကိုလင်ကောင်မပေါ်ပဲမွေးခဲ့တာမဟုတ်ဘူးဟဲ့နင့်အဖေလူယုံမှတည်တာကြပါကောဒါကိုငါပြောပေါင်းများလာပြီနင်မသိဘူးမသိဘူးနဲ့မသိနဲ့အောင်မသိနဲ့အောင်နောက်တစ်ချီမမွေမုံထအလာမှာတော့ကိုတောင်းပေကအမိရလန်ဆွဲသည်ရိုက်စမ်းပါတော့ရိုက်စမ်းပါလွတ်ပြေးလိုက်စမ်းပါရှင်ကြီးရဲ့တည်သွားလဲဤပါတယ်မမွေမုံကလည်းဒေါသတွေထွက်လွန်းလို့အတင်းရောက်ထွက်သည်သိမ်းမြနေရမှာမလုံမရှက်ရက်လျက်သူ့အမိကိုမျက်လုံးစိမ်းများဖြင့်ကြည့်နေသည်အမလီကြည်စမ်းကြည်စမ်းငါ့ကိုမြန်ကြည့်နေလိုက်တာမိဘကိုစော်ကားတဲ့ကောင်မဝီစီဂျိုးကမဲ့ကောင်မငါနှင်းတွက်ကနေဒီအသက်ရှင်လူလုံးနေတာဟဲ့မငွေမုံဒီပြပြောဆိုဆိုကိုတောင်းပေအီခြေရင်းနေထိုင်ကြကရှိုက်တီးတငင်ငိုချလိုက်တော့သည်
တိမ်မြငိုင်သွားသည်မျက်လုံးများအယောင်ဖြော့သွားသည်သူလူမန်းတိတက်ကလေးကအမေငိုဒီကိုမမြင်ဘူးပဲတိမ်မြအမေကိုကြောက်ခိုင်းလိုက်သည်ပြီးတော့ထိုနေရာမှပြေးထွက်ခဲ့သည်အမေနဲ့အဝေးဆုံးနေရာသို့ပြီးတော့လူတွေနဲ့အဝေးဆုံးနေရာသို့ gain ပြဿနာဖြစ်လာပြီမဟုတ်လားပျော်စံကြီးရွှေမုံကသူတီးပြီးသားကိစ္စတည်းရဲ့အနေဖြင့်မိလိုက်၏သို့တော့မငွေမုံကြီးစကားကိုကြားရသောအခါသူအံ့ဩသွား၏အမတီးပြီးပလားအင်းလေဟိုတနေ့ကငါးစီကပြန်သွားတာပဲပြီးတော့ဘာဖြစ်ကြသေးလဲခါတိုင်းလိုပဲဆိုပါတော့ခါတိုင်းလိုမဟုတ်ဘူးအမရေခါတိုင်းတည်းပူဆိုးတယ်မငွေမုံကစိတ်မောစွာပြောလိုက်သည်အင်းလေငါလည်းထင်တော့ထင်သားပဲသူတော်တော်ရှက်နေပုံရတယ်လူတွေကလည်းခတ်ပါတယ်အေးကျမတို့ကတော့ယုံနေပါကြီးအမရေသူကတော့ပတ်ဝန်းကျင်အကြောင်းကိုသိရတာနဲ့ဘာမှခံနိုင်ရေမရှိဘူးကျမလည်းအဲ့ဒီနေရာစိတ်ဆိုးဆိုးနဲ့ရိုက်ပြစ်လိုက်တယ်ကြီးရှင်မုံကအထိတ်တလန့်ဖြစ်သွားသည်ဟဲ့သူကကလေးပဲဘယ်ခံနိုင်ရင်ရှိပါမလဲညီကတော်တော်ရိုက်ပြစ်လိုက်သလားကြီးရှင်မုံကသာသမီလည်းမရှိတော့တိမ်မောက်ကိုချစ်သည်ဟုတ်တယ်မကျမလည်းစိတ်မထင်းနိုင်တော့ရိုက်ပြစ်လိုက်တာပဲညီကလည်းအေးလုံလိုက်မှဖြစ်အရင်ပဲငါပြန်မလို့ပဲထားလိုက်ရအကောင့်သားဒါနဲ့အခုသူရောမသိဘူးမကျမကအမစီများလာသလားလူလာမေးတာဟင်သူဘယ်တော့ကလေးရထွက်သွားတာလဲကြီးရှင်မကစိုးရင်စာမေးသည်အဲ့ဒီကလေးကပဲလီငမွေမကစိတ်မောစာဖြစ်ဟဲ့မင်းကလေးတယောက်အိမ်ကထွက်သွားတာဒီတိုင်းနေလို့ဖြစ်မလားလက်ရှာမပေါ့မငွေမမျက်လုံးနေမြင်မျက်ရည်တွေဝဲလာသည်ကြုံလေဘာလို့ကမှမသိတော့ပါဦးအမရေသူအမစီမလိုက်ဘယ်များသွားသလဲမသိဘူးသူတငယ်ချင်းထွေးစုံလို့အိမ်သွားမိကြည့်လေဒီလိုအေးအေးဆေးဆေးလုပ်နေလို့ဖြစ်မလားမင်းကလေးဟဲ့မင်းကလေးမငွေမုံကောင်းဆိုင်နိုင်ပြီးပြန်ထွက်သွားသည်ကြီးရွှေမုံလည်းမနေတာတော့မငွေမုံနောက်သူထားယူလိုက်သွားလေသည်ထွေးစိန်စီရောက်တော့ထွေးစိန်ကသူ့စီကိုလည်းမလာဘူးဟုပြောသည်မငွေမုံရင်ပူရလေသည်ခန့်လိုက်တာဒီကောင်မလေးဘယ်များသွားသလဲမသိသူဘာကြီးအိမ်ကိုများသွားသလားမသိဘူးတော့ရဲ့။ဘာကြီးအောင်သူကတစ်ဖက်ကမ်းကြီးရာကလေးတွေနေသည်။လေပြင်းကူသွားရသည်။အင်းအဲ့ဒီကိုသာမရောက်ရင်တော့ဒုက္ခပါပဲ။မငွေမုံကစိတ်ပူစွာမိလိုက်သည်။တခြားတော့ဘယ်မှမသွားတတ်ပါဘူး။ငါအဲ့ဒီကိုလိုက်သွားမယ်။ညီးနေခဲ့။ညီးပါရင်တမျိုးဖြစ်နေအောင်ပဲ။ကြီးရွှေမုံကပြောသည်။မငွေမုံကဘာမှမပြောတော့။ညရည်တုံတစ်ဖက်ကြီးကိုခေါင်းပေါင်းပေါင်းနဲ့ကြံရက်သည်။ကြည့်ရှင်မုံတယောက်တည်းဘာကြီးအောင်သူ့ကိုရွာသို့ထွက်ခဲ့သည်ရွာမှာတိမ်မြကိုအစင်သင့်တွေ့ရမှကြည့်ရှင်မုံရင်အေးသွားသည်တိမ်မြသည်ကြည့်ရှင်မုံလိုက်လာသည်ကိုအံ့ဩဟန်လည်းမပြဘာမှလည်းမပြောပဲမိကြည့်ငေးတိုင်ပြန်ထိုင်နေလေသည်တိမ်မြရဲ့နေကတော့အေးအေးဆေးဆေးဒီမှာလာနေနိုင်တာနေမေစိတ်ပူလို့လိုက်ရှာနေတယ်ဟဲ့ကြည့်ရှင်မုံကအပူတမင်းပြောတော့လေတိမ်မြကမတုံ့လို့ဝင်းမုံဆိုတဲ့မင်းကလေးကလည်းကလေးကိုရိုက်လာနှက်လာလုပ်တယ်ဆိုပဲသူလုံးပုံကံမမဟုတ်လို့ကလေးမျက်နှာငယ်ရတာဝင်မုံနဲ့နဲ့မှအသုံးမချဘူးဘာကြီးအောင်သူကစီးရွအပြစ်တင်သည်ဘာမှမသိပဲနဲ့ပြောစမ်းပါနဲ့အကိုရဲ့ဘာကြီးအောင်သူကကြီးရွှေမုံမငွေမုံတို့ထပ်ပင်အေးဆေးသူဖြစ်သည်ငယ်စဉ်မောင်နှမတွေကွဲသားကြတဲ့ကတန်ကအလုပ်ဖြင့်စင်းရဲချူတဲ့စွာနေပြီးရပ်ကူးထက်တိုင်းပင်ထိုးလုံးမလွယ်ရေဘာဝမလုပ်တတ်သူမဟုတ်ပေတော့ပါလည်းမရှိတော့ကအကြောင်းကိုလည်းသူမသိသူ့ဘဝနဲ့သူတော့အေးချမ်းတည်တာပဲညီမောင်မငွေမုံတယောက်သာဘဝမှာအမျိုးမျိုးဖြစ်နေပြီကြာရတရသမျှနှစ်ပင်ဘာကြီးအောင်သူကအံ့ဩတွန်းလို့စရာကြီးဖြစ်ရနေလေသည်နင်တို့ဟာဒီဘာဒီမှန်းလည်းမသိသမီးမင်းလေးမွေးထားပြီအနေထိုင်ကလည်းမတတ်ဘူးတိမ်မြကတော့ဘာကြီးအောင်သူကိုသူ့မကျေနပ်ချက်တွေကိုပြောထားပြီးဖြစ်သည်အခုဘာမှမသိပါဘူးလို့ပြောနေတာတိမ်မြညီငါနဲ့လိုက်ခဲ့ကြီးရှင်မောင်ကတိမ်မြကိုခေါ်သည်တိမ်မြကမတုံမလို့ငါစကားအောင်နှောင်းဆန်းမှာတိမ်မြရဲ့နင့်အမေစီမသွားခြင်းနဲ့ငါအိမ်မှာနေဘာကြီးအောင်သူကဆင်းရဲသည့်အပြင်သာသမီလည်းများသည်တိမ်မြကိုအလိုလိုက်ဖို့ကလွဲ၍နိုင်နေအောင်ထိန်းသိမ်းနိုင်မည်မဟုတ်ချေကြုံမလိုက်နိုင်ဘူးအကြီးတိမ်မြကခတ်မှော်မှာပဲပြောသည်သူ့မျက်လုံးများကလည်းရက်ဆက်မှကြောနေသည်နှကန်းကိုလည်းတင်းတင်းကြိုက်ထားသေးသည်မလိုက်လို့ပဲဖြစ်မလဲတိမ်မြညီအမေကိုတနာဖို့ကောင်းပါလေအေးဟင်းကျုံမေနဲ့မျက်နှာချင်းဆိုင်ချင်းတိမ်မြကပြတ်သားစာပင်ပြောသည်မျက်နှာချင်းမဆိုင်ချင်းလဲငါ့အိမ်မှာပဲနေပေါ့အဲ့ဒီကောင်မကိုမနေချင်တော့ဒီမှာနေတော့လေဘာလို့မှလဲတိမ်မြရဲ့ဒ
ဒီပန်းဝင်းကျင်ဟာဒီပန်းဝင်းကျင်ပါပဲ။တိမ်မြတေဝင်နေသည်။တိမ်မြတေမျက်ရည်ဝင်နေတော့မျက်လုံးများဖြင့်ကြီးရွှေမော်ကိုမော်ကြည့်သည်။ကြည့်ကြည့်တို့တို့ခေါ်သည်။ကိုင်းဆိုတဲ့ဤပါလောက်ချင်တို့လေ။ကြောက်ကိုဒီနေရာကနေအဝေးဆုံးခေါ်သားစမ်းမှာကြည့်ကြည့်ရဲ။တိမ်မြရန်ကုန်တို့ခါမမရောက်ဖို့ပဲ။တကယ်တမ်းရွာကထလာတော့ရွာကိုတတိယနေသည်။ သူ့မမြင်ဘူးမတွေ့ဘူးတော့ရန်ကုန်မြို့၏တာယာလပမှုတွေကလည်းသူ့ကိုဆွဲဆောင်မှုရှိလာသည်။သူစိတ်ထဲမှာမတင်မကြဖြင့်လေးလံလျက်သာရှိသည်။အမေကိုတော့၎င်း၊ဦးလေးကိုတော့၎င်း၊ရွာကလူတွေကိုတော့၎င်းမတွေ့ခြင်းမမြင်ခြင်းတို့၏သူ့ရွာကိုဆုံးဖာခဲ့ခြင်းသာဖြစ်၏။ကြည့်ရှုမုံကတော့မမြဝန်းသားဖြင့်သူ့ကိုခေါ်လာခဲ့ခြင်းဖြစ်၏။ဤသို့ဖြင့်သူသည်ဘာမှရေးရာရာမရှိဘဲဆရာကြီးဖျားလိုရ
继续蒙嘎着几杯呀念出我将表皮大便宜。将我妈都念阅读的那些年里帮面刷卡第一年一些刷楼下的家庭我面了听面按我你的。都落着于八将一一件件你来加把嘞。都妈着明年月月内要先回家没事。阿妹念嘞没加看那样片的押韵孤独嘞也没听到。提的那些年里过都落为阿妹那样片片听你阿姑要哪里的啦。没骗来都路面那么别跟谁姑姑对呀的。但为蒙月的蜜月皮呀。继续蒙啊着急皮阿姑晓得。着急皮阿姑今年一岁左边对面姑记得。对面一年嘛阿必须都路没路没来看咱呀的。这路人间大雅的你呀没有啊都那个太坦白嘛啦。为蒙的蜜阳着着急皮呗。为蒙的要过生意强大前故意加码前的必总也啦。着急皮阿干为的阿弥陀佛这些的地大姑地大皮片也住的。都我嘎着冲在阿丹杯里地年来年路连没洗过。继续蒙嘎晓得着急皮阿嘎都嘛洗到参加不及过对面路洗都查出的。阿姑这个里嘎我将你把人家也啦。就要演到诶一对拉给大把皮阿。着急皮阿嘎刚给三十年的。天朝天大呗。为蒙嘎哦都得没有基金就退来的啦。基金嘎的皮阿阿米嘎罗加妈妈洗的刚离呗。对面叔叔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 叔爸妈哩哩妈一家没洗衣服皮啊继续蒙嘎着急皮啊把都累个小茶地都得不露心面前路嘞都把要妈来没内见到不都没内来没内见不得这比如嘎地屋靠拉进那家里的啊哭了都嘎来来先来走路靠拉开那边啊先别要路来呗哎呀妈呗着急皮啊嘎着地路追着牛嘞将追不平不地年一岁左边拿上没的地拉线我背着来走人了都过来一个四百马匹马咱妈来孤独亚美别娘来亚美着急皮亚嘎标的继续蒙嘎对面白都来接的不如来对面你要嘛标准嘎地拉线我前来走啊哭我我前来是西地也啦啊慢来标呢啊慢来标啊人了对面是天嘛把妈一样见不起啊路子为是挖大匹的都地啊要嘛没理解那也都没那么那钱三千那也大悲喜的北京那片片要不若变了多钱的一杯。我把每几几页就会没路标配一杯。提给了亚洲几杯亚嘎对面一些股先提杯去多少的。因为西亚几杯亚是有扩大没来开价。洲几杯亚股若也属于没有数了第二预备那么的对比了天然将远近的片面。西亚几杯亚是扩大没数了而路路内因阿信瓦片难里米里的。都这个嘞其他表达间没是第一不好啦。都多那时候呢四亚基皮亚新毛都要开亚一。四亚基皮亚一地基里扎会刚到阿木亚国民亚罗都切切尼亚妈他别见了阿皮多阿米的。提路尼亚妈都连路亚路嘞亚米不好。都表情亚表苏金亚苏伊嘞偏米不好。
သို့သောဒီနေရာမှာစိတ်အေးချမ်းခြင်းအမွေအသက်ကိုတော့သူလက်ငင်းခံစားရသည်ဒေါ်ကြီးဖះကပင်ဦးဆောင်၍ဆရာကြီးဖះကိုအကျိုးကြောင်းပြောပြ၏ဆရာကြီးဖះကလည်းတည်တည်ငြိမ်ငြိမ်ပင်စကားဆို၏ဒီလရှင်အဝင်းနဲ့သာသနာရိပ်မှနေမယ်ဆိုရင်တော့ပျော်အောင်နေမှဖြစ်မယ်ပျော်မှလည်းဖြစ်မယ်ပြီးတော့ဒီနေရာကပေါ့ပေါ့ဆဆလည်းနေလို့မရဘူးလူဝိကြောင့်လို့လည်းကိုနေချင်းစလို့နေလို့မရဘူးကျောင်းစည်းကမ်းကိုလိုက်နိုင်ရမယ်ကျောင်းကတင်ပြီးတဲ့စာကိုလည်းလေ့ကျင့်မှတ်သားရမယ်ဒီတော့ကိုယ်စိတ်ကိုပတ်ပိုင်ဆုံးဖြတ်ဆရာကြီးဖះကပြပြသသားပင်ပြောသည်သူကတော့ဆရာကြီးဖះရဲ့အဆုံးအမကိုနားခံပြီးဒီလရှင်အဝင်းနဲ့ပဲမြင်နာပဲဖေဟာကြည့်ရှိမုံကရှိနေလိုက်ကရှောက်ထားသည်မိန်းကလေးရဲ့သဘောကိုမယုံလေဆရာကြီးဖေဟာကတိမ်မြဘက်သို့လဲကြည့်ပြီးပြောသည်တိမ်မြရင်မှာမလုံမလဲနှင့်ထိမ့်လန့်တုံလုံးရပြန်သည်ကဲသမီးကိုရင်နေရှိရဲ့ဆန္ဒကိုပြောလေကြည့်ရှိမုံကတိမ်မြကိုစစ်စစ်ကြည့်ကပြောသည်ကျမအေးတပည့်တော်သီလရှင်ဝင်နေပဲနေချင်ပါလေဖေဟာတိမ်မြကတုံလုံးရင်ရင်ဖြင့်ရှောက်ထားလိုက်မိသည်တကယ်ဝှကျင်သလားဒီမှာနေရင်တော့သီလရှင်ဝိယုံနေမကဘူးစာပေကျမ်းငယ်ကိုလည်းတက်မြအောင်သင်ကြားရမယ်တပည့်တော်စာတော့သင်ကျင်ပါလေဖေဟာသင်မြကတလက်စာပြောကြလိုက်သည်စာသင်ယုံနေမကဘူးလေသူစီသူကန်နေလေနေရမယ်ကြီးကြီးမောင်ကဝင်ရေးပြောသည်ကဲဒီလိုလုပ်လေသူပြောတယ်မပြောဘူးဆိုတာသူတရားသိရအောင်เจ้าမှာ၃လလောက်နေကြည့်အဲ့ဒီတော့ဘလို့နေရထိုင်ရတယ်ဘလို့ကျင့်ကြံအားထုတ်ရတယ်ဆိုတာကောင်းကောင်းသဘောပေါက်သွားမယ်။အဲ့လိုနေကြည့်ပြီးတဲ့အခါကိုလိုက်နာနိုင်မလိုက်နာနိုင်နေနိုင်မနေနိုင်ဆိုတာကိုတိတိကျကျဆုံးဖြတ်ပြီးတော့ဆရာကြီးဖះကလည်းအတွေ့အကြုံရည်တက်သူပြီးပြီးသသားစာစီမံပေးလေသည်။ကဲသိမ်းများဤဘလို့သဘောရတယ်လေ။၃လလောက်နေကြည့်အောင်များတခါတည်းဝှချင်သလားကြည့်ရှင်မုံကထိုက်ရင်မေးသည်။သိမ်းများဘာမှပြန်မပြောသူတခါတည်းဝှချင်တယ်ဆိုရင်မဲ့လေဆရာကြီးဖះကတခါတည်းဝှခဲ့မပြုတ်ဘူးလေစစောကပြောသူလိုပဲကိုယ့်ရဲ့စိတ်ကိုပပိုင်နိုင်နိုင်ဆုံးဖြတ်နိုင်အောင်၃လလောက်တော့စောင့်ကြည့်ရမယ်ဒေါ်ကြီးဖះကဝန်ရေးရှင်ပြ၏ဘလို့လုံးလဲသမီးသိမ်းများကြီးကြီးမုံကအာမရစာမေးသည်ကျမနေမယ်ကြီးကြီးဒီစကားကိုတော့သိမ်းမြရတိပြပြောသည်လုံးလုံးစင်သူ့မှာကုန်းခူရနေရာလဲရပြီမဟုတ်လားသူဒီနေရာမှာပျော်မွေ့လျင်ဆက်ပြီးနေဖို့သာရှိ၏ဒီထက်ကောင်းတဲ့အစီအစဉ်လည်းမရှိဟုတ်တယ်ဒီအတိုင်းပဲကောင်းတယ်အဲ့ဒါကိုသဘောကျရင်သူ့ကိုထားခဲ့စားရေးတောက်ရေးကတော့ကြောင်းပဲမပူပန်ရပါဘူးသူများစားသလိုစားသူများလုပ်သလိုပဲလုပ်ကြည့်သူများတကကြင်ကြံအားထုတ်တာကိုလည်းလိလာပေါ့နောက်ဆုံးတော့ကြည့်ကြည့်မုံလည်းတင်မြကိုဆရာကြီးဖះတို့ကြောင်းမှထားရင်ဆုံးဖြတ်ရ၏ညီပြပါစေလို့ငါဆုတောင်းပါတယ်တင်မြရေကြည့်ရှင်မောင်ကပြန်ကန်နီးတွင်လက်လိုက်လေလေပြောကြသွားလေသည်ဒီတို့ဖြင့်တိမ်မြသည်ပူလောင်သောလောကတွင်မှငြိမ်းချမ်းသောအေးအဝါဒအောက်သို့စတင်ရောက်ရှိခဲ့ရလေသည်ဆရာကြီးဖះတို့ကြောင့်မှခတ္တနေရသည့်အခိုက်အတန့်တွင်တိမ်မြသည်စိတ်အချမ်းသာခြင်းကိုယ်အချမ်းသာခြင်းဖြင့်ပြည့်စုံသွားနေရသည်ကြောင့်မှတက္ကမကြီးများနှင့်အတူတိကျအဆောင်ငယ်တွင်နေရလေသည်ကျောင်းရီဝေယဝဆများကိုထမင်းချက်မိမကြီးများနဲ့အတူကူရီလောက်ကန်ပြရသည်။ပတ်ဝန်းကျင်အသစ်မှာတင်မြစိတ်အေးချမ်းသာစွာနေရသည်ကတော့အမှန်ပဲ။ရောင်မတော်ကလူလူတကာနဲ့လည်းရံမဖြစ်ရတော့။လူတကာဤမခံချင်းအောင်ပုတ်ကပြောဆိုသောစကားများကိုလည်းမကြားရတော့။သူတို့မကြားရသည့်အတွက်သူရင်ထဲကဒေါသတွေကိုလည်းထုတ်ဖော်ပြသရခြင်းမရှိတော့။အထူးသဖြင့်အမေနဲ့လည်းရံမဖြစ်ရတော့။အမေအကြောင်းကိုတေးချာချာတွေးကြည့်တော့သူဝန်နေလာသည်တကယ်ပဲအမိဟာသူ့အတွက်အသက်ရှင်နေခဲ့ရလိမ့်သလားအမိဘဝမှာသူမသိနိုင်သောအတိတ်တွေလှုပ်ဝှက်ချက်တွေရှိနေခဲ့လိမ့်သလားကျောင်းမှာခတခဏသူနေရသည့်ကာလတွင်တော့သူပြောခဲ့တာပင်အမိကိုလည်းမိထားနိုင်ခဲ့သည်ရာကိုလည်းမိနိုင်ခဲ့သည်သူ့ကိုမလို့တမာပုတ်ခတ်ပြောဆိုသောလူတွေနဲ့ဝေးရာမှာနေရသည့်အတွက်လည်းပို၍စိတ်ချမ်းသာနေခဲ့သည်ကျောင်းမှာအချင်းနဲ့အိမ်၍စားချိန်နဲ့စားရသည်ကြည့်ရွှေမုံကလည်းသူပြောပါစီတော့ဟုဆိုပြီးအစာအသောက်အမျိုးမျိုးကိုပို့ပြီးနေခဲ့သည်သူကဆုံးချက်သည့်မိမကြီးများနဲ့အတူဝိုင်းဝန်းကူညီလုပ်ကင်ပေးရ၏သူမျက်စိရှိမှမြင်ရသောသီလရှင်သည်များကလည်းသူတို့ဘဝကိုမပျော်ပိုက်သူဟု၍မတွေ့ရထို့ကြောင့်သူလည်းဤသို့နေရလျင်ပျော်ပိုက်နိုင်လိမ့်မည်ဟုသူထင်သည်ပ
ပြီးတော့လောလောဆယ်အားဖြင့်သူ့ရင်ထဲမှာဖြစ်ပေါ်နေသောစိတ်ဝေဒနာကိုကုစားပေးပြီးသားဖြစ်နေသောကြောင့်လည်းဖြစ်နိုင်ပြီသည်။ဘယ်နှစ်လေးသိမ်းများညီနေရတာပြောရဲမဟုတ်လား။ငါဆရာကြီးဖះကိုရှောက်ထားလိုက်တော့မယ်။ကြီးကြီးမောင်ကမကြာခဏလာရောက်ပြီးသိမ်းများကိုမိမဲစုံစမ်းလေသည်။ဒီလိုတိတိကျကျမိမဲတော့လေသိမ်းများစိတ်ထဲမှာနေကိုလေးလံနေပြန်သည်။အမေကပါပြောလဲကြီးကြီး သိမ်းများကအမေကိုတန်ဝဆင်မပြတ်နိုင်တကယ်တော့လေအမေကိုသူသိချစ်သည်သူ့ဘဝမှာအမေကလွယ်လျင်ချစ်စရာမရှိအမေကိုချစ်ရလွန်းသောကြောင့်သူ့ရင်ထဲမှာပရိပခါတွေဖြစ်နေရသည်ဟုထင်သည်ညီမေကတော့ညီဒီမှာအေးအေးချမ်းချမ်းနေရတယ်ဆိုရင်ဝမ်းသာနေတာပေါ့အမေသူနဲ့ဝေးရမှာနေသည့်အတွက်ပိုပြီးစိတ်ချမ်းသာနေသလားဟုတွေးကဝမ်းနဲ့တောင်းပြန်လေသည်အမေကကြောက်ကိုမလွှမ်းဘူးလေလားကြီးကြီးမောင်ကသိမ်းများဆိုလိုသ
မဲ့ဒီလိုအရေးအဝါသားအောင်မှာအေးအေးချမ်းချမ်းနေရတယ်ဆိုတော့ဘယ်မိဘမဆိုဝမ်းသာတာပဲပေါ့ရွာမကြီးကိုသူများတွေကပြောကြဆိုကြဆိုတော့လေသူဘယ်လာစိတ်ကောင်းနိုင်မှမလဲဤသူအတိတ်ဘဝကမကောင်းခဲ့ပေမဲ့ကိုယ်သမီးလေးကိုတော့ဖြူဖြူစင်စင်လေးဖြစ်စေချင်တာပေါ့ဒီဖီမွန်ကတသေးချာချာရှင်းပြရသည်အင်းလေးအမေတို့ကြီးကြီးတို့ကလည်းဒီလောက်ဝှေ့စေချင်မှာကြောက်ဝက်လိုက်ပါတော့မယ်ဟဲ့ဒီလိုမပြောနဲ့လေသိမရညီရဲ့စိတ်ထဲကတော့တကယ်ကိုစမ်းသပ်ရှိရဲ့လားကြောက်ဖို့တော့ဘယ်နေနေမထူးဘူးထင်တာပဲဒီဖီမွန်တပြင်းချာပြန်သည်ဖုန်သေးဘူးသိမရဲ့ဒီများသူများတကားတွေစားရပြီတင်နေတာညီတို့တင်နေစိတ်မရှိဘူးလားရှိပါရဲ့အေးလေညီတေးချာချာစဉ်းစားထားငါနောက်တစ်ခါလာလို့ရှိရင်ဒီမှာပြုတ်နေကြအလူပွဲနဲ့လဲကြုံတယ်အဲ့တော့ညီစိတ်ထဲမှာရတိပြတ်ဆုံးဖြတ်လို့ရရင်တခါတည်းဝတ်လိုက်ပေါ်ဟုတ်ဘူးလားတင်းမြပါခေါင်းကြီးပြသည်ကြီးရွှေမုံလည်းမတင်မကြဖြင့်ရွာကိုပြန်သွားရပြန်သည်ခိတခဏနေရသည့်အခိုက်အတန့်မှာတော့တင်းမြပြောသလိုလိုရှိခဲ့သည်သူ့မှာစိတ်လူကိုလိုနေနိုင်သေးသည့်ကြောင့်လားဆိုတာတော့သူမတွေးမိသေးဒီလားရှင်လေးတွေကလည်းရုပ်ရည်တနာကမရှိတော့တိမ်မြကိုချိန်ခင်ကြသည်လာမယ့်တပေါင်းလာမှာတိလရှင်ဘုပွဲရှိတယ်မတိမ်မြတပါးတဲ့ဝှက်လိုက်ပါလားယင်ဝှက်မယ်ဆရာလေးရေဝှက်မယ်ထိုစဉ်ကတော့စိတ်ကလည်းကြည်လင်နေကြမှုတိမ်မြဆရာထက်တန်ခဲ့ဒီမှာလည်းအမှန်ပဲတိမ်မြရဲ့အရေးကြီးကိုကြည်နေတော့ဒေါ်ကြီးဖះကလည်းခေါ်ရင်းမိလေသည်ဘယ်နဲ့လဲမတိမ်မြနေရထိုင်ရတာအဆင်ပြေရဲ့လားဒီမှာပြပါရယ်ဖះပြောပြောရလားမတိမ်မြပြောပါရယ်ဖះသိမ်းမြအတန်ကိုနားထောင်ခြင်းဖြင့်စိတ်ပါလက်ပါရှိလာသည်ကိုသိတော့ဒေါ်ကြီးဖះကဝမ်းမြောက်စွာပြုံးသည်သိမ်းမြ၏ဘဝတစိတ်တည်းသားကိုလည်းမွှေမုံကပြပြထားခဲ့၍သိနေပြီလေပြီအင်းကျောင်းရဲ့ကံရေးမှာနေရတာအေးချမ်းတာဘို့မသိမ်းမြရဲ့ကိုယ်သာသနာအကျိုးတည်ဖို့ဆောင်ရွက်ဖို့ကလို့ရင်ချက်ပါဖို့စရာရှိလို့လေဒေါ်ကြီးဖះကသူပြောလို့ရကိုတသိမ်းမွေဝင်ပြောသည်ဟုတ်ပါတယ်ဖះတပီတော်လေးရွာမထက်ဆိုင်ဒီမှာနေရတာစိတ်ချမ်းသာတယ်။ဒါကြောင့်တပေါင်းလာကြရင်တပါးလေးဝှက်လိုက်မယ်လို့စိတ်ကူးရဲ့ဖေဟာ။ဒေါ်ကြီးဖေဟာမျက်နှာရှင်ပြသွားသည်။ဒေါ်ကြီးဖေဟာတို့ကတော့လူတိုင်းကိုအေးချမ်းသည့်အရေးအောက်မှာပြောင်းဝေးစေခြင်းတည်ပြီ။မသိမြဝှက်ချင်နေဆိုရင်ဆရာကြီးဖေဟာကိုရှောက်ထားနေရမယ်။ပြီးတော့ရွာကိုလည်းအကြောင်းကြား။ရှင်မုံနဲ့ညီမီကတော့တိမ်ဝမ်းသာမှာပဲ။ဒီမှာဖေဟာမသိမြကဒေါ်ကြီးဖေဟာကိုစိတ်လက်ပေါ်ပါစာဥတုံးနေချလိုက်သည်။စိတ်ထဲမှာရည်တိပြတ်စုံပြတ်လိုက်ပြီးပြီးဖြစ်၍ရွှင်လန်းသွားသည်အေးအေးကျမ်းမာပါစေချမ်းသာပါစေသာသနာ့ရေးမှာတသက်လုံးပျော်မွေးပြီးမိဒကတ်သုံးပုံနှုတ်ငုံဆောင်နိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဖြစ်ပါစေဘေးရေစုနဲ့ပြည့်ပါစေဖေဟာ